깔끔한 너를 보라 뽕은 프리미어야 3-in-1 딱속 콧도 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 မြန်မာပြည်မှာလူမျိုးတုံးတက်ဖြတ်မှုရှိတယ်ဆိုပြီးဂမ်ဘီယာနိုင်ငံရဲ့ဆွတ်ဆွဲမှုနဲ့ပတ်သက်လို့အပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတွားရောက်ဖြေရှင်းနေတဲ့ဒေါ်အောင်ဆန်းစုကြည်အတွက်ဆုတောင်းပွဲကိုဒီဇင်ဘာ17ရက်နေ့ကရွှေတဂုံစေတီတော်အောင်မြေမှာပြုလုပ်ခဲ့ပါတယ်ဆုတောင်းပွဲကိုမြန်မာနိုင်ငံအဲ့လန်းညွန်တွေကစုပေါင်းပြီးတီလာရှင်အပါ200နဲ့အတူပဋ္ဌာန်းတရားတော်နဲ့ပရိတ်ရုပ်ဖတ်ပူဇော်ခဲ့သလိုစီမီ900လည်းထွန်းညှိပူဇော်ခဲ့ပါတယ်ဖြစ်တဲ့အတွက်ကိုယ်နိုင်ငံကိုယ်လူမျိုးကတော့လူတိုင်းဒီအတ္တရှိကြတာပေါ့နော်ကိုယ်နိုင်ငံကိုယ်လူမျိုးအတွက်ဒါဒီပြင်ဘာရင်းမှမပါဘူးအမျိုးသားရေးဖြစ်သွားတယ်လို့ယူဆရတယ်အမျိုးသားရေးဖြစ်နေတယ်တိုင်းပြည်ရဲ့အန်ဒီရဲ့တစ်ခုကိုကဘာအမည်မကြည်လင်တာကြီးကိုအမေဒေါ်အောင်ဆန်းစုကြည်နိုင်ငံတော်အတိုင်းအခံသွားရှင်းရမယ်ဆိုတာကိုသိတဲ့အခါမှာမိမတယောက်အနေနဲ့လည်းကိုချင်းစားတယ်ကို့အမေရွယ်သားဆိုရင်ကို့အမေသားဒီရွယ်ဆိုရင်ရောလုံးနိုင်ပါမလားဟိုသူတယောက်အဲ့ဟာအတွက်အမတို့ကနံပါတ်1မိမသားတယောက်အနေနဲ့နံပါတ်2ကို့အတိုင်းပြီးကို့လူမျိုးရဲ့ရေးအတွက်ကာကွယ်ချင်တာနဲ့ကိုရီးယားလည်းဘာမှလုံမပင်းနိုင်ဘူးဒါပေမဲ့အင်အားတစ်ခုကိုရီးဒီဗုဒ္ဓဘာသာမြန်မာလူမျိုးတွေဖြစ်နေတဲ့အခါကျကိုယုံကြည်ရာနဲ့ငြိမ်းချမ်းပါစေဆိုတဲ့စိတ်နဲ့မေတ္တာပို့ပြီးတော့ဆုတောင်းပေးတာပါအစ္စလာမစ်ပူပေါင်းဆောင်ရွက်ရေးအဖွဲ့ OIC ကိုစားဂမ်ဘီယာနိုင်ငံကတရားစွဲဆိုထားမှုအပေါ်နယ်သာလန်နိုင်ငံဒီဟိတ်မြို့မှာတွားရောက်ဖြေရှင်းနေတဲ့လူလူကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကျမ်းမာပြီးအနေအကင်းဖို့ရည်ရွယ်ဆုတောင်းခဲ့ကြတာဖြစ်ပါတယ်အမားတို့ကဘယ်လိုလဲဆိုတော့သူပေးဆက်နေတယ်သူ့ရဲ့မေတ္တာတွေအမားတို့ရတယ်လို့အမားတို့ခံစားရတယ်ပေါ့နော်သူ့ရဲ့သူပေးဆက်တယ်လို့အမားတို့ပေးဆက်နိုင်မလားလို့စဉ်းစားကြည့်ရပေါ့သူ့လိုမျိုးအမားတို့မလုံနိုင်ဘူးလေအဲ့ရအတွက်အမားတို့ဟိုသူ့ကိုအမားတို့ယုံကြည်တယ်မြန်မာနိုင်ငံအတွင်းနေထိုင်ကြတဲ့လူမျိုးဘာသာပေါင်းစုံအတွက်အမှန်တရားပေါ်ပေါက်ပါစေလို့လေဒေါ်ဤသူထွတ်ကဆုတောင်းစကားဆိုခဲ့ပါသေးတယ်အကောင်လုံးစီအတူရှင်တွဲပြီးတော့အေးအေးချမ်းချမ်းနေတယ်လွတ်လွတ်လပ်လပ်နေကြတယ်အဲ့လိုဟာကိုမှအမြင်တစ်မျိုးနဲ့ပြောနေတာကိုမြင်လာတဲ့အခါအဲ့ဒါဝမ်းနေတယ်ပေါ့နော်ဝမ်းနေတာတော့အမှန်တရားကိုကိုယ်နိုင်ငံအတွက်ကိုယ်လူမျိုးတွေအတွက်ကိုယ်နိုင်ငံမှာအတူနေတဲ့လူပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံအတွက်အမှန်တရားကိုရချင်တာပါရပါစေလို့လည်းဆုတောင်းတာဒီအတွက်ပါပဲ